ဤတောင်စုနယ်မြေနေပြည်တော်တကုံမြို့နယ်အတွင်းစက်ပြေးတောင်စုများဟာမိုးဆူရန်မြေအောက်ရေများသုံးမြို့ကသီးနှံမျိုးစုံစက်ပြေးတဲ့အနေဘူးသီးနှံစီးပွားဖြစ်စက်ပြေးလာကြောင်းတောင်စုများထံမှသိရှိရပါသည်ဘူးသီးနှံစက်ပြေးမှုနှင့်ပတ်သက်၍ဘူးဆိုင်တောင်စုတို့ကအခုလိုရှင်းပြထားပါသည်ဒီဘူးဟာတော့တဘူတွဲလာကုန်ပေါ့ကျွန်တော်တို့အင်္ဂလိပ်လိုဆိုရင်တော့နှစ်လပိုင်းခုနှစ်လေးလောက်ကစိုက်တာငါးလပိုင်းအစတော့မှာနှစ်လခွဲလောက်မှာစဆွပါတယ်ဘူးရဲ့အပင်ဟာအပင်900ကျော်ချော့ခန့်ရှိပါတယ်ဧရိယာအနေနဲ့ဆိုရင်တေကရှိပါတယ်ဘူးဝင်ကိုပင်ကြား3000တန်ကြား15000စိုက်ပြူထားပါတယ်မိနစ်ကွာပြန်သုံးတဲ့အတွက်ဒီနေ့ခြံဆောက်က4သိန်းနဲ့အထွေထွေနဲ့ဆိုရင်တော့9သိန်းလောက်ကုန်ပါပေါ့အခုရတာကဘူးဒီအလုံး9000တော့ကျော်ရတော့ပါပြီ9000ကျော်ဆိုတော့ average ကျွန်တော်တို့1000လဲရောင်းရဘူးတယ်1200လဲရောင်းရဘူးတယ်900အနည်းဆုံးရောင်းရဘူးတယ်900 600များပါတယ် average ဆိုရင်တော့600လုံးတဲ့အတွက်ရင်သိန်း40 5သိန်းလောက်ရတော့ပါပြီနောက်ထပ်အခုဆွတ်တဲ့ကာလဟာ2လခွဲ3လရှိသလိုနောက်ထပ်1လလောက်ဆွတ်ရအောင်ပါပါခမန်းကြီးအားဖြင့်ဒီဘူးကင်းဟာအနည်းဆုံးနောက်ထပ်30လောက်ရအောင်မယ်လို့မှတ်နေဒုတိယနေ့ပြန်ဆိုင်တဲ့ခင်ပါမနေ့ကတော့ပိုအရင်ကြီးကုန်ပါဒီနေ့ကတော့အရင်ကြီးမကုန်ပါဘူးမနေ့ကတော့ဒီဘူးရဲ့ဝါရဲ့လုံအားစေးဟာသိ20လောက်ကုန်ပါတယ်ဗျမနေ့ကသိ50လောက်ရပါတယ်30လောက်မြတ်တယ်ဒီနေ့ကတော့ဒီဘူးကင်းဟာတေကောက်ကိုရရဲ့ဝင်ငွေဟာအသိ90ဝန်းကျင်လောက်ရနိုင်ပါတယ်အရင်ကြီးကတော့10သိန်းလောက်ပဲကုန်ပါပါဒီဘူးကြီးကိုအိမ်စားဖို့လောက်စိုက်ပြီမဲ့ယနေ့အချိန်ခါမှာစီးပွားပြည့်တဲ့အဆင့်ထိအောင်ဒီစိုက်ပြိုးရတဲ့အတွက်တောင်လယ်သမားတွေနဲ့ဒီဘူးကြံတက်ချံကိုအရင်ဟာပထမတစ်နှစ်ပဲတေကောက်ကို10ကျော်အစိတ်ပေါ့နောက်3နှစ်လောက်ဒီချံပြန်သုံးလို့ရပါတယ်ဒီဝါကိုပြန်သုံးလို့ရတယ်ပထမနှစ်အရင်ကြီးများပြီးတော့ဒုတိယနှစ်နဲ့တတိယရဲ့မှာလောအားကက်တက်တက်လောက်ပဲပုံမှာချံလည်းဒီတေကောက်ကိုစောက်မယ်ဆိုလို့ချင်း4သိန်းလောက်ကုန်ပါတယ်ပထမနှစ်ကလည်းရှောင်းဆောက်က၄သိန်းဒုတိယနဲ့ရှောင်းဆောက်က၄သိန်းအဲ့တော့ဒုတိယနှစ်မှာရှံဖို့မကုန်တဲ့အတွက်ဆောက်က၄သိန်းနဲ့ကျန်တဲ့အထွေထွေသိန်းနဲ့ဆိုရင်အစအဆုံးစီဖို့နဲ့နွေရာသီဖြစ်တဲ့အတွက်ရေလောင်ရတဲ့အတွက်စီဖို့နဲ့ပါတော့10သိန်းနဲ့ပုံမကုန်ပါဘူးအဲ့တော့အရင်ကြီးဟာခမန်းကြီးအစအဆုံးဆိုရင်အခုလက်ရှိရတာနဲ့နောက်ရမှာနဲ့တွေ့မယ်ဆိုရင်သိန်း90လောက်ရမယ်နဲ့ဟာအရင်ကြီး10သိန်းနဲ့ပုံမကုန်တဲ့အတွက်တွေ့ရှိခဲ့တဲ့ဒိဏ်ဖြစ်ပါတယ်မျိုးအနေနဲ့ကတော့မျိုးကကျွန်တော်တို့ပထမနှစ်ကတော့နိုင်ငံခြားမျိုးဒုတိယနှစ်ကျတော့ကျွန်တော်အဲ့နိုင်ငံခြားမျိုးတိုင်းမဟုတ်တော့ဘူးလေကျွန်တော်တို့တိုင်းမဲမျိုးခံတယ်ကျွန်တော်တို့ခံတဲ့မျိုးနဲ့ပဲကျွန်တော်ပြန်ဆိုင်ပါတယ်ဘူးမျိုးများလိုချင်ရင်တော့ရွှေနန်းတော်ပွဲကိုရနိုင်ပါတယ်ဖုန်းကတော့430 4480ဆက်သွယ်နိုင်ပါတယ်ဒီသတင်းကိုတာကုန်းမျိုးနယ်ပြန်ဆက်ရုံးမှရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်